Nauda, Bhagavada, Sanada, Bhavada, Arahada, Bhamada, Morena, Sidhu, Birage, Dodanda, Birage, Bensadu, Nigaye, Koraga, Nigaye, Damavare, Sabidadi, Me, Brahmana, Wege, Devi Dadi Mang, Sadonang Dham Nirana, Wotu, Bhidhan Yodang, Sodang, Kata, Karava, Gedame, Wotu, Dame, Kachin, Sa, Bhavidang, Sawotu, Yang, Bande, Santaro, Kina, Tawa, Samaniri, Arava, Bhavidang, Ika, Diva, Sang, Bande, Sangeiso bandido, Toba goriva dodi, Sandaro kina toa damanira, Tawadiyang ikanta vyamana dagehe, Ode da bandawa rangbabu nidawa, Danta bandawa gandawa vyamaniya kubidaya, Buna buna nang laga vyamani aniya bindiya Pandu vabataya gengsi alabamana Sikinsaya bilita bina gozengdu Dandami bandi vatu dami Avirodam virodetu adadam detu nebudam Dandanetu anadanam damaham yumi vyamanandi Evam Kovande Bhagavanda Bhadvidam Niyamu Nyanamu Ye Budhadu Kanamuraita Niyarangava Diyalongzongo Gonsen Dinyanamura Kona Chaupane Diyasonamura Totavenyu Nyaswavayari Sautam Biraka Vini Biraka Viyama Biraka Uda Biraka Tompong Dorven Sautam Biraka Nai Ayata Nikerojuan Kodaka Nikerwembak Dhammadara Nira Paliro Jamyawe Nase Chakumya Pshita Dhyamanawenai Nase Tungumya Pshita Dhamne Livaroi Uthunen Sasayna Soudandiya Dibnara Myago Vaya Dibanae Vepogogo Jambyue Medoro Achenya Achen Hojara Muge Bhavani Ngachen Sāvati bhiyayāve Yahāṁdā dāmane yoli vāgu vajyāṁ bhiwe Tāvinyumya sāpaya hojādhāmu ambhādi Tāvinyumya sāpaya sāvati bhiyayāṁ vajyāṁ mūliyā nirā mūdhā akā Sāṅkīsā dāmane Tōpāgā dāmane Pandita dāmane, rīvata dāmane huyue Khunnane ayue, yahanta dāmane ngē līvādu tenshāsi jābādi Tanne dō akāwe dāvati bhiyadvan Takhu dō pōngā eynāy Eishen pōngne mādi Tāngā līvāsā Svāntu go sīmāṁ chabyo gītā kālā Eishim yaujya apshita bhunnaku kisabhyamana Viyaram gandava santaro mahanakabhyamani anehi Svabhaji atin bhunna Zeta vanchang nodu dvabhilem Livado Livado Yahano bhunnadu go Vyamana gaiwanyahano bhunadu go pensaunghe valohu Sikhain la dhidvan eishen bhunadili Chyangdo du tvayayue Sangado du tammahwe Livado yahano du go nyunjado muvajau Tambang liyautake vadi Yenu bhunaliyautadapshen Yaushi lādo udhita vatswandhika Ashen tangisa dhamani
အရှင်ဗန္ဓိတသာမဏေအရှင်သောဘကသာမဏေအရှင်ရိဝကသာမဏေတိဟူသောခွန်းနှစ်နှစ်အရွယ်ယဟန္တာသာမဏေငယ်လေးပါတို့အထုဥဒိသဆွမ်းသည်အလျှင်အကျဉ်ရောက်ခဲ့ပါသည်ဘုရားရကထိုပုံနာသည်အလျှင်အကျဉ်ကြသောသာမဏေငယ်လေးပါကိုပင်ဆောင်၍မိမိအိမ်တို့သွားရာတွင်အေရှင်ဘုံနေမှအဝေးမှပင်မြင်လာသဖြင့်၎င်းမသားရာခုံလောက်၌ပြည်သွန်းအတော်စားမှုပမာအမြတ်တော်သာတချောင်းချောင်းထွက်လာ၍ဒွန်ဝိဟာရံကန္တဝအတနောနတုမတ္တိအဘဝန္တိသန္တာရောကုမာရကေကေတဝအာဂတောတိဩဘုနာအသင်ဒီကကျောင်းတော်သို့သွားပြီးလင်မထေရကြီးဗြဟ္မဏဇဝမထေရကြီးလေးပါးကိုပင့်ဆောင်ကြလို့ဟုငါမှာလိုက်ပြီးဖြစ်ပါလျက်မိမိဤမည်လောက်ပြမရှိကုန်ကြသေးသောသာမဏေငယ်ကလေးလေးပါးတို့ကိုပင့်ဆောင်၍သင်္ဒီကလာခဲ့ကြ၏ဤသို့မြည်တွန်းတောက်တည်စကားပြောကြပြီးလင်ရှိဟုစွာဖို့ပဲမထီကြီးတို့အလို့မှားဟုဤတန်၍မွန်မြတ်လာသောနေရာတို့ကိုခင်း၍ထားပါတော်လီထိုနေရာတို့၌သာမဏေငယ်လေးပါးတို့ကိုနေရာပေးခြင်းအမှုအလင်းမပြုပဲနေသောအင်းမြင့်ငယ်တို့ကိုခင်း၍ထိုသာမဏေငယ်လေးပါးတို့ကိုထိုအင်းမြင့်ငယ်တို့၌ထိုင်စေပြီလင်ကိစ္စတွံပြမနာအင်းညာဩလောကိတဝါအာနိဟိဥပုန်နာသွားပါကြီးတပါသောမထီကြီးဖြစ်သောယဟန်ကိုကြည်ရှုပြီးဆောင်းယူခဲ့ပါလို့ပင့်ဆောင်ခဲ့ပါလို့တဖန်စီလွတ်သောအခါထိုပုန်နာသည်လီကျောင်းတော်သို့သွားရောက်၍အရှင်သာရိပုတ္တရာမထေရသူမြတ်ကိုတွေ့မြင်လာသဖြင့်အေထအမဂံဂေဟံဂမိတာမကြွပါကုန်အကျွန်ုပ်တို့ဤအိမ်တို့သွားကြပါကုန်အံ့ဟုအရှင်သာရိပုတ္တရာမထေရသူမြတ်ကိုပင့်ဆောင်ခဲ့ပါသည်အိမ်တကားဝတို့ရောက်သောအခါအရှင်သာရိပုတ္တရာမထေရသူမြတ်သည်လေအေဤအတွင်းဝယ်ခုနှစ်နှစ်အရွယ်ယဟန္တာသာမဏေငယ်လေးပါးတို့ကိုမြင်တော်မူလာသဖြင့်ထိုအရှင်ဘုံသားကိုဣမေတံဗျာမနာနံဗတ္တံလတ္ထံဒါယကဘုံကမကောင်းမှုအကုသို့ကိုပယ်ရှားပြီးဖြစ်ကြသောဤဗျာမနာအရိယဇဝံပုဂ္ဂိုလ်လေးဦးတို့အားဆောင်ကိုရပါပြီလို့ဟုမင်းများတော်မူလတ်သောအခါထိုရှင်ဘုံသာသည်ငါလက်ထံမရအသေးပါမလူအသေးပါဟုပြန်ကြလျောက်ထားလက်သည်တွင်အရှင်သာရိပုတ္တရာမထေရသူမြတ်သည်လေးလေးပါးသာအတွေ့ဆောင်ကိုပြင်ဆင်ထားသည်ကိုသိမြင်တော်မူလတ်၍အာဟာရမိပတ္တံငါဤသဘိတ်ကိုတဖန်ပြန်၍ဆောင်ခဲ့လို့ဟုပြောဆိုပြီးသောအခါကိုတော်မြတ်ဤသဘိတ်ကိုယူဆောင်၍ထိုဤမှဖဲတော်မူခဲ့လေပါသည်ထိုအချင်းအရာကိုမြင်လိုက်သောပုံလေးမှကအိရှင်ဘုံနာကိုဂိဉ္ဣမိနာဟုတ်တံဩဘုံနာဤယဟန်တော်မထီကြီးကအဘယ်ကိုပြောဆိုအပ်သနည်းဟုမေမြန်လက်တွေတွင်အရှင်ဘုံသားကဣတိသံလာတတိနိသိဏနံဗျာမနာနံလတ္ထဝတ္တတိတိအာဟာရမေပတ္တံတိအတနောပတ္တံဂေတဝါကတောနဘုံဇိတုကမ္မောဘဝိတတိဟိုရှင်မဤအိမ်တော်မှာတည်ငုံထိုင်နေတော်မူကြသောမကောင်းမှုအကုသိုလ်ကိုအပပြုပြီးဖြစ်ကြသည်အရိယာဗျာမဏအရှင်လေးပါးတို့အားဤဆုံးကိုရခြင်းဟသိ၏ဟုအကြံတော်ပြု၍ငါသဘေကိုယူဆောင်ခဲ့လို့ဟုပြောဆိုပြီးလင်ကိုတော်မြတ်ဤသဘေကိုယူဆောင်၍သွားပါပြီ
方屋杂金啊，阿罗么西月皮巴里尼乌，杨家表叔拉地庄，他翻工的嘛个，地刚干的话，一年活路给的话，阿尼伊，大把金风啦，江罗都抓要几连，阿连绵江罗都抓要几连，这把都么提起古本上个把路。谁论到阿卡西尼阿杜根江诺都断个月阿仙马马格朗马提杜面骨对面的片图马提杜面骨边上月来到阿卡奈里西尼阿杜根阿仙马马格朗马提杜里秘密的被骨有上诺母月图阿亚马配花的母格巴地图卡一仙蹦的马格那不用的都干嘛不会当的一马提马基都的三千啊阿罗马西公的皮多木家巴雷米给啥家门呐家门呐哇的刚刚的哇一刚嘛那刚家门呐阿尼哇哇就崩呐崩呐对哇的这个就家呀哎呀咱那都抓要去阿吉隆接到蓬纳的五个变上个把楼谁看见阿姆就把的他们的爱里把都发嘎南的阿卡嘎变阿萨比月你面的阿卡带昂的中的苦娘沙伯也到伯也给我们亚西家的片沙老母的亲近转内色的片冰棒暖的里也是家把公鸡头脚压个在家没一年压不没多少钱压过变了的片在家没你也交钱压过四张三年了的砖咱们的爱留把住男的说是软马傻逼这种的苦娘没压西呗沙老母的钱变软内色的片冰棒暖的多少钱压过年月突然都拿的钻心拿的有将是比脸蹦拿我也钻片蹦拿都我打这个表家压这压回俺们总结到你压那太没也是吧的突然先蹦拿的突然都要多少看一旦你没家门你按他们那不会的的也哭啊看那个那一一些嘛不明白的你路安阳我们要往那撇下来你有将你身上比脸不拿乌阳翻上你也许多的家民无边脸一一阿妈刚给俺个没大妈转头母巴转头都一一个大家把公安户边上给巴的一心蹦的马的阿威嘎边脸蹦那我端翻身到的家门后面来月轮转那边阿阳王庙王大撇鼻脸那乌杂肯查呀米尼亚哥等你亚的他越肯鼻脸一打哎呀你比大爷我还嫌一尼亚乃在那木巴乎大爷女表当班子干你要查表叔拉巴多里蹦那我跟班子越来多的家门里哎呀准吸引着撇到咱们的爱里巴多我俺接到第一眼前有的抓起苦皮嘛咱们的爱都在你呀你呀一声阿爸明天哎呀喂他应该也是巴的托起压过面压到一心崩的马地里那路没咱们压撇鼻梁哦好的阿尼多比亚们哦我崩那天上面多崩那地个阿摩耶西巴比抓一旦比杜马的刚给的话阿个多地你怕给你阿越记得一崩那一个等阿口上越拉给的个满鼻都是俺母猪公那的个阿达诺那都马的文旦都为啥的秘密一米也有人家许多
ကလေးသငယ်လေးဦးတို့ကိုပင်ရှိခိုးလျက်လိလိကျက်သာနေတိုင်းပြီတကားကိဣမိနာနိဟရထနာဘုဘုံကဤဘုံသားကြီးဖြင့်အဘယ်ကျိုးရှိအနည်းထိုဘုံသားကိုငါတို့ဤအိမ်မှပြင်ပသို့ဆွဲထုတ်တော်ဟုဘုံနေမှပြောကြသောအခါအိမ်ရှင်ဘုံသားသည်ဘုံနာဥဝတ်ဝန်ဖန်ဆင်းတော်တရားမင်းကိုလက်၌၎င်းပခုံး၌၎င်းနံပါး၌၎င်းဆွဲကင်ထုတ်ပါတော်လိနေရာမှထခြင်းကအလိုမရှိသည်ကိုမြင်လိုက်၍အိရှင်ဘုံနေမကအေဟိဗျာမဏတောဧကသမိဟထေကနအဟံဧကသမိဟထေကနိတာမိဩဘုံနာလာပါလော့အသင်းဒီလက်တစ်ဖက်ကိုဆွဲပါငါဒီကလက်တစ်ဖက်ကိုဆွဲပါမည်ဟုနှစ်ဦးသာတိုင်းမင်းညီညွတ်ပြီးလင်တယောက်တစ်ဖက်စီလက်ကိုဆွဲ၍မိမိတို့အိမ်တကားပြင်ဝါသို့ဆွဲထုတ်သောအခါတကြမင်းဒီလေးမိမိနေထိုင်ရင်းနေရာမှာပင်လင်မိမိကတည်နေ၍ထိုဘုံနာဇနီမောင်နှံတို့ဤနောက်သို့မိမိဤလက်တို့ကိုကြီးလျားစွာလိုက်ပါစေခဲ့ပါသည်ထိုဘုံနာဇနီမောင်နှံတို့သည်မိမိတို့ဤနောက်သို့ဘုံနာဦးလိုက်ပါလာသည်အထင်ဖြင့်အိန္ဒကပြင်ဝတို့တိုင်အောင်မင်းဆွဲဆောင်ခဲ့ကြပါသည်တခါအတွင်းတို့ပြန်ဝန်လာသောအခါဘုံနာဩအသွန်ဖန်ဆင်းတော်တရားမင်းမိမိနေမြဲတိုင်းနေရာ၌ထိုင်လျက်သာရှိသည်ကိုမြင်လာသဖြင့်ပြင်းစွာကြောက်ရွံ့၍ဖောက်ပြန်တုံလို့သောအတန်ကိုပြုကြပါသည်ထိုခါမှတရားမင်းသည်မိမိဤတရားအဖြစ်ကိုထင်စွာပြသောကာလထိုဘုံနာဇနီးမောင်နှံတို့သည်ငါဦးသောပုဂ္ဂိုလ်တို့အားသံခေဘွယ်ဘောဇင်ကိုတို့လူကြပါကုန်၏သံခေဘွယ်ဘောဇင်တို့လူပြီးသောကာလထိုငါဟုသောပုဂ္ဂိုလ်တို့တွင်တပါးဒီကအိမ်ဤအထုဝန်းကိုထိုးတွန်းထုတ်ချင်းဖောက်ထွက်၍ကောင်းငင်ခရီးဖြင့်ကျောင်းတော်သို့ပြန်ခဲ့ပါသည်တပါးသောသာမဏေငယ်ဒီကအိမ်အမိုးဤအရှိဘက်မျက်နာကိုဖောက်ထွန်း၍ကောင်းငင်ခရီးဖြင့်ကျောင်းတော်သို့ပြန်ခဲ့ပါသည်တပါးသောသာမဏေငယ်ဒီကအိမ်အမိုး၏အနောက်မျက်နှာကိုပေါက်ထွန်း၍ကောင်းငင်ခရီးဖြင့်ကျောင်းတော်သို့ပြန်ခဲ့ပါသည်တပါးသောသာမဏေငယ်ဒီကမြေအတွင်းသို့မှုလျို၍ကျောင်းတော်သို့ပြန်ခဲ့ပါသည်တရားမင်းသည်လိတခုသောဌာနမှပင်ပေါက်ထွန်းသို့ထွက်၍မိမိနေရာဌာနသို့ပြန်ခဲ့ပါသည်ထိုအခါမှအစပြည့်၍ထိုဘုံသာဤအင်္ဂါပင်စစိတ်တအပေါကြီးငါကုရှိသောအင်းဟု၍ထင်ရှားခဲ့ပါသည်ထိုသာမဏေငယ်လေးပါးတို့ကျောင်းတော်သို့ရောက်သောအခါများစွာသောယဟန်တော်အရှင်သူများတို့ကအာဟုသောကိရိတံငါရှင်သူဘယ်နဲ့လဲဟု၍အကြောင်းချေရာဥဒုံအလုံးစုံမေးမြန်းတော်မူသောကာလမနောဗန္ဒီပုစိတ္တအမာကံဒိဋ္ဌကာလသောပထာယဗျာမဏီကောဓာပိဘူတပညာတသနေစုနောနိသီရိတုံပိအတ္တတဝံသီကံကံတဝမာလကဗျာမဏံအနိဟိတိအာဩအရှင်တို့တပည့်တော်တို့ကိုမေးတော်မမူကြပါကုန်လေတပည့်တော်တို့ကိုမြင်သောအခါမှပင်အစပြု၍အိရှင်ဘုံနေမှသည်ပြင်စွာအမျက်ထွက်လျက်ခင်းရဲ့တိုင်းသောနေရာ၌ပင်တော်လိတပည့်တော်တို့ကိုနေထိုင်ဖို့ရန်မပေးဘဲမိမိအိရှင်ဘုံငါကိုလင်းမြန်စွာကြောက်လို့သွား၍တပါးသောသက်ရွယ်ကြည်ရင်သောဘုံငါရဟန်းကိုပင်ဆောင်ခဲ့ပါဟုယောသုဘန္ဒီအစရှိသည်ဖြင့်မိမိတို့တွေ့ခဲ့သည်မအကြောင်းချင်းရာဥက္ကမလုံးစုံပြန်ကြလျောက်ထားသောအခါဝယ်ယဟန်တော်အရှင်သူမြတ်တို့ကဧဝံကရဏဒါနံပါဏတေသံတုံးမေနာကုသိတာ
သာရှင်တို့ဤမြလောက်သင်တို့အားဆင်းရဲအောင်ပြုလုပ်တော့ထိုပုံနာဇနီးမောင်နှံတို့အားသာရှင်တို့ဒီအမျက်မထွက်ကြပါလားဟုမင်းမြန်တော်မူကြလက်တည်တော်နာကိုသိမှဗန္ဒီအရှင်တို့ဘုရားတပည့်တော်တို့ဒီကအနည်းငယ်မြအမျက်မထွက်ကြပါကုန်ရန်ကြလျောက်သာသည်တွင်ရဟန်းတော်အရှင်သူများတို့သည်လေဘုရားထံမောက်သွားရောက်၍ဗန္ဒီမင်းသားကိုစိန်မာတီအာဟုတံဝတ္တဝါအညာမြာကရွန်တီဘုံတော်နေဝန်ထွန်းတောက်ပတော်မူသောမြတ်စွာဘုရားဤမြလောက်အသက်အရွယ်နုနေသူဖြစ်ကြသောသံကိစ္စပန္တိတသောဘာကရေဝတ္တတိဟုသောဤသာမဏေငယ်လေးပါးတို့သည်ထိုမြတ်လောက်ပုဏ္ဏဇနီးမောင်နှံတို့ကသာလောင်မွတ်သိအောင်နှိမ့်တဲ့အတ္တိဖြစ်ပါလျက်အနည်းငယ်မြတ်အမျက်မထွက်ပါကုန်ဘုရားဟု၍မဟုတ်မလျာပြောကြားကြပြီလေမိမိတို့ကိုယ်အရဟံတကူရောက်သည့်ဤအဖြစ်ကိုဖြေကြားကြပါကုန်ပြီဘုရားဟုလျောက်ထားလက်သည်တွင်သဗ္ဗညုမြတ်စွာဘုရားကဘေကဝေခိနာတဝနာမဝိရုဒ္ဓိဟိပိနဝိရုဒ္ဓံတိယေဝါယဟနောမြအိုချင်းသာတို့ကိလေသာသဘောကုန်ခံပြီသောယဟန္တာရှင်သူမြတ်တို့သည်ဒုတပ္ပသာတို့ကဆန့်ကျင်ဘက်အမှုမြည်မြပင်ပြုကုန်ကြတော်လီမိမိတို့ကိုယ်တိုင်ကဆန့်ကျင်မှုအလင်းမပြုသီသာလင်သည်ဟုမင်းကြတော်မူပြီလေဒေသနာတသိက္ခဏိတော်မူသောအခြင်းအာဝိရုဒ္ဓံဝိရုဒ္ဓေတုအတ္တဒံဒေတုနေကုတံသာဒံဒေတုအနာဒနံဓမ္မံမြုံမိပြမနံရှင်သာယဟန်တို့ယံညိုးဖွယ်ခြင်းအာဃာတတရားဤအစွမ်းအဖြစ်ပြင်းထန်စွာဆန့်ကျင်ဘက်အမှုယူကြသောလူအပေါင်းတို့အနက်မှရံညိုးပွဲခြင်းအာဃာတတရားပေရှားပြီးဖြစ်သဖြင့်ဆန့်ကျင်ဘက်အမှုအလင်းမပြုသည်လိဖြစ်သောဒုတ်လင်းနှံဆွဲကန်၍ဒုတဖက်သားတို့အားရိုက်ခတ်ခြင်းမှမကျင်ရှောင်သောပုဂ္ဂိုလ်တို့အနက်ဒုတ်လင်းနှံဆွဲကန်၍ဒုတဖက်သားတို့အားရိုက်နှင့်ပုခတ်ခြင်းမှကျင်းဆောင်ကြီးတော်မူပြီးသည်လိဖြစ်သောဤဒီကားငါငါဥစ္စာဟုတဏမာနအစွဲပြင်းထန်သောဤတတ္တလောကကြီးထဲ၌တဏမာနဖြင့်ဇိုးစင်းမြဆွဲလန်းခြင်းအလင်းရှိသည်အလင်းမရှိသည်လိဖြစ်သောထိုဆိုအပ်ပြီးသောကျေးဇူးကုန်နှင့်ပြည့်စုံသောပုဂ္ဂိုလ်ကိုငါတရားသည်မကောင်းမှုအကုသိုလ်မှအပပြုပြီးဖြစ်ရကဗျာမနစင်စစ်ဧကံဖြစ်ဟုငါဗျာဟောကြားပြီဟုဒေသနာတော်ဤကုန်းအဆုံးကတော်အခါမြတ်စွာဘုရားပုဂ္ဂိုလ်တို့သောဒံပတိကိုစသည်သို့ရောက်တော်မူကြပါကုန်သည်ဤသို့လင်္ကမဗရပါဠိတော်ကျမ်းမြတ်ဝယ်26ခုမြောက်ဖြစ်သောဗျာမနဝတ်၌23ခုမြောက်ဖြစ်သောသာမဏေကျော်၄ပါးတို့၏အကြောင်းဝတ္ထုနှင့်သတ်သောဤသုတ်တံဒေသနာတော်မြတ်ကိုသာဝတိပြည်အရဝယ်လျှောက်ဇွားပြည်သောအထုပ္ပဝတ္ထုကြောင့်သာမဏေကျော်၄ပါးတို့ကိုအကြောင်းပြု၍အာဝိရုဒ္ဓံဝိရုဒ္ဓေတုအတ္တံဒေသုနိဂုတံသာဒာနေသူအနာဒာနံသမဟံပြုမိဗျာမနံဟုဘုံသော၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားဟောကြား